မင်္ဂလာပါခင်ဗျာဒီတက်ကကျွန်တော်တို့ညီကောင်မတွေကိုဆက်ပြီးဖတ်ပြပေးချင်တာကဆရာကြီးရွှေဦးတောင်ဤတသက်တာမှတ်တမ်းနဲ့တွေးခေါ်များစာအုပ်မှာဆရာကြီးစက်ထမကဏတသက်တာညီကောင်ချုပ်အပိုင်း16ကိုရောက်ရှိလို့သွားပါပြီနားစင်ပြကြပါအောင်ခင်ဗျာဒီကရုရှားရဲဘော်နဲ့ဆက်ပြီးပြောတဲ့ဆွေးနွေးရအကြောင်းပါပဲเนาะအဲ့လောက်ဆက်ပြီးဖတ်ပြညီလို့တဲ့လူကအချုပ်ကိုပြောပါတော့ခင်ဗျာကျွန်ုပ်ကအချုပ်ကတော့အလင်းစလိုမြောက်မပေးကြပါနဲ့ထိုက်တန်သောချိန်တိုင်အောင်သူတို့ဘာသာသူတို့လုပ်ယူပါစေဒုတိယချက်ရှိသေးလားဘရာသာဒုတိယချက်ကတော့ကျွန်တော်ပြောခဲ့တဲ့ဂျင်ညာချက်ကြီးကိုထုတ်ပြန်ပြီးတဲ့နောက်ခင်ဗျားတို့ရဲ့စိတ်ထဲနှလုံးထဲကအပြန်ဆိုင်သဘောထားပြီးအနိုင်ယူတဲ့လမ်းစဉ်ဟာနျူကလ িয়ার ခေတ်ကြီးမှာမဖြစ်နိုင်တော့တဲ့ကြောင်းလက်နက်နဲ့လည်းမဖြစ်နိုင်လူရေးပြပြီးတော့လည်းမဖြစ်နိုင်ကြောင်းလှိုက်လိုက်လည်းသဘောပေါက်ပြီးဂျင်ညာချက်အတိုင်းကြိုးစားစွာကြိုးစားကြပါဘာပဲခင်ဗျာညီလို့တဲ့လူကလူရေးပြပြီးလှုပ်တယ်ဆိုတာဘာလဲဘရာသာခင်ဗျားတို့လူစုတွေကလက်နဲ့နဲ့မဖြစ်နိုင်ပေမဲ့လူစွမ်းလူစားနဲ့လိန်မာညာနဲ့ခိုးလိုဒီလိုဖလှယ်ပြီးဘိုလ်လုံးနိုင်တဲ့လူနီလန်ရှိသေးတယ်လို့မျှော်လင့်နေကြပုံရတယ်နူကီးယားလက်နဲ့တွေဟိုဘက်ဒီဘက်ဖြစ်ကုန်ကြကြတဲ့ကဒီလန်လည်းပိတ်သွားပြီဗျမာနဆိုတဲ့ဘောကအညံ့မခံကျင်တတ်ကြဘူးဗျကိုယ့်ပေါ်မှာဗန်နီးနဲ့ဘူကြဘူကြကြမ်းကြမ်းနှုတ်နှုတ်အလုံးဖျက်ပြစ်လိုက်မှာပဲငါကွဆိုတဲ့သဘောမျိုးနဲ့ဆွမ်းပြတာမျိုးတော့မခံဘူးဒါကြောင့်ဘိုလ်လို့ဖို့သူတော်ဘာကမတင်မဲ့ဘိုလ်လို့ဖို့ဆိုပဲသဘောမျိုးတွေကိုတော့လုံးဝခွင့်လွှတ်နိုင်မှုခင်ဗျားတို့ကစပြီးစ조사ကြရပြီလိမ့်မယ်ညီလို့တဲ့လူကထိတ်သီးချင်းတွေ့ဆုံတဲ့ conference ကိုဘယ်လိုထင်တယ်လဲ brother တွေ့ဆုံဆွေးနွေးတယ်ဆိုတော့မူအဖြစ်ကောင်းပါတယ်သို့တော်လည်းအခုဖြစ်နေကြတဲ့စိတ်ထားမျိုးတွေနဲ့တော့အကျိုးများလိမ့်မယ်မထင်ပါဘူးဗျာဘာကြောင့်လဲဘရာသာရကျွန်တော်ပြောရမှာခင်ဗျားတို့ကိုအားနာတယ်ဗျာပြောတာပြောပါဘရာသာမခံယူနိုင်လဲနေပေါ့ကြားပြရစီဗျာကျွန်ုပ်ကထိတ်သီးကွန်ဖရင့်လုပ်တဲ့အခါတိုင်းခင်ဗျားတို့နှစ်ဖက်စလုံးကကပတ်ဇက်ခုံမော်တက်ပြီးဇဂီလူပွဲလုပ်တဲ့ဇဂီလူပွဲလုပ်တဲ့သဘောမျိုးနဲ့တယောက်ကိုတယောက်အနိုင်ပြောကျင်ကြတာပဲဗျာတစ်ဖက်နဲ့တစ်ဖက်နားလည်မှုရဖို့ရည်ရဲချက်နဲ့စည်ဒနာကမပါလာကြဘူးကျွန်တော်တို့ဘက်ကပါပါတယ်ဗရာသာရဘက်ကမှမပါကြပါဘူးခမရတို့ဘက်ကဒါဆိုးသေးတယ်ဘလို့လဲဘရာသာခမရတို့ဘက်ကနိုင်ကြီးရှိတယ်လို့တွေ့ပြီးသားကိုဗျဘလို့ရောဗျပထမတစ်ချက်ကရင်းရှင်စနစ်နဲ့ဆိုရှယ်လစ်စနစ်ရှိကြတယ်နဲ့တစ်ခုကရင်းရှင်သတိများအကြိုက်တစ်ခုကစင်ရင်သားအလုံးသောမများအကြိုက်ဖြစ်လေတော့လူများစုဖြစ်တဲ့အလုံးသောမအကြိုက်ဆိုရှယ်လစ်စနစ်ဘက်ကပင်ကိုအဖျင်တာပြီးသားဖြစ်နေတယ်ပြောတတ်တဲ့လူဘသူပြောပြောဘယ်ပြည့်ချက်ရှိမှပဲပြောပြောဆိုရှယ်လစ်စနစ်ဘက်ကနိုင်လိုက်တာပဲပြောကြတဲ့အခါမှာလဲဘယ်သူကိုအထူးသဖြင့်ချိန်ရွယ်ပြီးပြောကြတယ်လဲစက်ကြားနိုင်ငံတွေကပိဿာကိုလှမ်းပြီးပြောကြခြင်းဖြစ်မှာပဲစက်ကြားနိုင်ငံတွေမှာဘယ်လိုလူတွေကများတယ်လဲစည်ရင်းသားလူသမားတွေကများကြတာပဲဒီတော့ရိုးရိုးသားသားပြောကြလင်းတော့ထိတ်သီးကွန်ဖရင့်တပွဲတပွဲမှာကမ္ဘာပိဿာကမဲပေးရလင်းဆိုရှယ်လစ်စနစ်ဘက်ကနိုင်မှာပဲအတီးလဲထုတ်ပေါ်ပြီးမဲပေးခွင့်မရှိတဲ့ကွန်ဖရင့်မျိုးဖြစ်စေကောင်မူကွန်ဖရင့်တချီလုတ်ပေးလိုက်လင်းစက်ကြားနိုင်ငံတွေမှာဆိုရှယ်လစ်စနစ်ကိုသဘောကျတဲ့လူတွေအတော်ကြီးတို့တို့သွားနိုင်တယ်ဒါဟာခင်ဗျားတို့ဘက်ကရိုးရိုးပြောလင်အောင်ဖြစ်တတ်တဲ့သဘောပဲဗျသဘာဝပဲဗျညီလို့တဲ့လူကကျွန်တော်တို့ကဘာများမယူတလဲဗျမယူဆိုတာလိန်လေချင်းတော့မဟုတ်ပါဘူးကွန်ဖရင့်မှာပြောကြဆွေးနွေးကြတာတွေကိုအပြင်ထုတ်ပြီးဖြေမပြစတဲ့အန်းတို့ပြင်ရင်ပေးကြရတယ်ဆိုမဟုတ်လားသူတို့ဘက်ကကွန်ဖရင့်လုံးမဲ့တာလုပ်ရတယ်ပေါ်ကုံမှာကိုအလွန်ကြောက်ရှာကြတယ်ဗျဒါကိုခင်ဗျားတို့ကတစ်ချက်တစ်ချက်မှာအပြင်ထုတ်ပြီးကြီးညာတဲ့ဆိုပါကလားဗျညီလို့တဲ့လူကဒါဟာလွန်သလားဘရာသာလူတွေသိတင်တာလဲသိစီရမှာပေါ့ဒီကလေးကခမရတို့ရေချက်ကပေါ်နေပြီဗျတစ်ဖက်နဲ့တစ်ဖက်သဘောတူနားလဲရစီဖို့ထက်လူတွေသိအောင်ဝါဒဖြန်မှုရေချက်ကခမရတို့မှာပို့ပြီးပြင်းထန်ကြောင်ထင်ရှားနေတာပေါ့ဗျသူတို့ရေချက်ကလူသိမခံခြင်းဘူးနည်းနည်းပါးပါးပြည့်ယူလို့ရရင်လောက်ကြမယ်ဒါလောက်ပဲခမရတို့ကလူတွေကိုတိုင်တယ်ပြီးမြစ်တောင်ယူခြင်းနဲ့ဟုတ်ကဲ့မလားဒါကတရားနိလနိုင်မယ်လေဗျဒါကခင်ဗျားတို့အမြင်ကိုဗျသူတို့အမြင်ကအပြင်မထုတ်မပြောပါဘူးလို့ထားမိတဲ့ဗတိညင်ကိုထိမ့်တင်တယ်ဗျဒီပြင်ကောဘရာသာဒုတိယတစ်ချက်ကတော့မစ္စတာခရုရှော့ကတဖက်သားကိုနိုင်အောင်ပြောတတ်တဲ့နေရာမှာအလွန်ဆွမ်းနေဗျနိုတူပဲအမေရိကန်မှာလည်းမရှိဘူးခင်ဗျားတို့ပြည်မှာလည်းမရှိပုံမရဘူးအမေရိကန်ပြည်မှာမစ္စတာဒါရက်တယောက်ရှိဘူးတော့လဲထိတ်တိကွန်ဖရင့်မှာထိတ်တိချင်းပြောရတာဖြစ်လေတော့အိုက်ဆင်ဟောင်းဝါလည်းသူ့ကိုမနိုင်ဘူးကနေဒီလည်းသူ့ကိုမနိုင်နိုင်ပေဘူးဒါကူလေသူတို့တည်တယ်ဒီထက်မှာခင်ဗျားတို့ဆရာကြီးက
စကားနဲ့နိုင်သလောက်ဖိထောင်ကျင်တတ်တဲ့ဝါသနာလည်းရှိတယ်။ဒီတော့ထိပ်သီး conference လုပ်လင်းကမ္ဘာစက်ကုံမတက်ပြီးအချက်ခွဲခံရသလိုဖြစ်နေတော့သူတို့ဘက်ကထိပ်သီးချင်းတွဲဆောင်ရေးကိုမလိုလားတော့ဘူး။တကယ်လို့တွဲဆောင်ကြရအောင်တော့မှအကျိုးများတော့မယ်မထင်ဘူး။ရန်ဖြစ်ဖြစ်ပြီးလက်ဆော့သိမ်းငယ်ရုံရအောင်ရှိမှာပဲလို့မြင်ကြပုံရတယ်။ဒီလုပ်တဲ့လူကအမှန်တရားကိုလူတီးသိကြတာပေါ့ဗျာ။ဒါကခင်ဗျားတို့အကြိုက်ကိုဗျာ။သူတို့ကလိုက်မလုပ်ပေဘူး။ဒါဖြင့်ဘယ်လိုလုပ်ကြမလဲ brother ။ပထမဦးဆုံးကျွန်တော်ပြောခဲ့တဲ့ကြေညာချက်ကိုထုတ်ပြန်ပြီးဒီတိုင်းပဲကျင့်သုံးရလိမ့်မယ်။မစ္စတာခရူးရှော့ကိုနိုင်ကလည်းဝါဒရေးရအရနိုင်ရအရကျင်လုံးနဲ့စေနာကိုဖယ်ထားပြီးတဖြည်းဖြည်းဆွဲယူမှဖြစ်မယ်။ကြေညာချက်အတိုင်းခမရုဘက်ကကျင့်သုံးလို့မို့ကိုဘက်ကယုံကြည်လာပြီးထိပ်သီး conference ကျင်းပကြဖြစ်ပြန်ဆိုရင်နေရေးပေးရေးဝါဒရေးရဤထက်သဘောတူညီမှုတစ်ခုတည်းရနိုင်ကြလင်တော်ပြီဗျာ။ဘလို့ဟာလဲ brother ရ။အရှိအဝဆုနဲ့နောက်အဆုဝင်တိုင်းပြည်များသည့်ထို့သဖြင့်ရုရှားနဲ့အမေရိကန်ဆိုးရတို့သည်တစ်ဖက်ကိုတစ်ဖက်ချင်းချော်သည့်ပြုမှုပြောဆိုများမှရှောင်ကျဉ်ကြပြီးလင်မိမိတို့၏သတင်းစာများအားလည်းတစ်ဖက်သောဆိုးရနှင့်လူမျိုးတို့၏ဂုဏ်သိက္ခာကိုညှို့ပုတ်ကြားဆင်းစေမိရေးသားမျိုးမှရှောင်ကျဉ်ကြဖို့ဆုံးမပါမည်ဆိုတဲ့အချက်လက်ကိုနှစ်ဖက်သဘောတူညီချက်ရနိုင်ကြလင်ကဘာကြီးတော်အေဂျင့်သွားလိမ့်မယ်လို့ကျွန်တော်ယုံကြည်တယ်ဗျညီလို့သူကတိုင်းပြည်ငယ်များတွေအကျိုးတရားရလို့ဘာမှမပါပါကလားဗျာကျွန်ုပ်ကကျွန်တော်အမြင်ရမှာစိတ်ဓာတ်ကရေးကြည့်ပါတယ်မပြေခြင်းမဲ့နဲ့ညှက်ယူလို့ရတဲ့စီကံချက်မျိုးတရားတစ်ထောင်ပြည့်ကြီးကြီးပြူပြူနှစ်ဖက်သဘောတူပြုလုပ်တဲ့စီကံတစ်ချက်ဟာကတန်ဖိုးရှိပါတယ်ခမရတို့ကကဘာကြီးကိုကွန်မြူနတီဖြစ်အောင်နေချင်းညချင်းလှုပ်ထင်တဲ့ဆန္ဒကတည်လို့တာကိုဗျဒီစီကံမျိုးကိုသူတို့ဘက်ကသဘောတူမလားဘရာသာခမရတို့ဘက်ကဗိုလ်လူကျင်တဲ့စိတ်သဘောထားမျိုးကိုသူတို့ယုံကြည်လောက်အောင်ထင်ထင်ရှားရှားစွန့်ပြနိုင်တဲ့ဒီနေ့မှာသူတို့လည်းရိုက်မယ်မထင်ပါဘူးခမရတို့ဘက်ကကျွန်တော်ပြောတဲ့ကျင်ညာချက်မျိုးထုတ်ပြန်ပြီးတကယ်ကျင်းသုံးတယ်ဆိုလဲစကြတိုင်းပြည်တွေကသဘောကျရမယ်စကြတိုင်းပြည်တွေကသဘောကျလဲသူတို့စဉ်းစားကြရမယ်ဒါကမှမလိုက်နိုင်လဲစကြတိုင်းပြည်တွေကဘုဘက်ကိုမြေတားထားကြလိမ့်မယ်လို့သူတို့စဉ်းစားမိကြလိမ့်မယ်ဒီနည်းမျိုးကမတန်ရှင်းတာဗျဒီနည်းမျိုးကမတန်ရှင်းတာချိန်မှုပြနေတာတို့ပြဖြစ်သွားစေနိုင်တာတို့ဘာလို့ညာတို့ဆိုတဲ့ကျုံဝါနည်းမျိုးတွေကတော့စကြတိုင်းပြည်တွေရဲ့စိတ်ထဲမှာတဲဟိမ့်ဟောက်တဲ့လူတွေပါကလားဒီနေ့တော့ခက်ခုံကြပါလိမ့်မယ်လို့အောက်မေ့ပြီးခင်ဗျားတို့နှစ်ဖက်စလုံးကိုယုံကြမုန်းကြကြောက်လန့်ကုန်ကြတာပဲဗျပြီးတော့ကျွန်တော်တွေးခေါ်တခုရှိသေးတယ်ဗျဘာလဲ brother ရလက်ရှိစိတ်သက်ခြေနေကဘယ်လိုဖြစ်နေတယ်လဲဆိုတော့တစ်ဖက်နဲ့တစ်ဖက်ရှော့မပေးခြင်းယူမကရှော့ပေးပါရှော့ပေးတယ်လို့သူတစ်ပါးကထင်သွားမှကိုတော့စိုးရိမ်နေကြတယ်ဥပမာကိစ္စတစ်ခုမှာဒီလိုလုပ်လိုက်ရင်တင့်တော်လိမ့်မယ်လို့ကိုယ့်ဘာသာကိုထင်နေဆိုတော့ကိုထင်တဲ့အချိန်တခါတည်းမလုပ်လိုက်ခြင်းကြသေးဘူးဗျဒီလိုလုပ်လိုက်ရင်ငါကရှော့ပေးရလို့လူတွေကထင်ကုန်ကြလိမ့်မလားဆိုတဲ့အစီအထိစဉ်းစားနေကြတယ်တကယ်ရှော့ပေးတာမဟုတ်သေးပဲလေနဲ့လူတွေကထင်တာကလေးလောက်ကိုတော့မခံနိုင်ကြဘူးဗျတကယ်အကျိုးထက်လူတွေကထင်တာလောက်ကိုပို့ပြီးဂယုဆိုင်လေးပေးနေကြတယ်ဆိုတာအတော်ကလေးဆန်တဲ့မာနပဲလို့ဆိုခြင်းနဲ့ဗျထင်ကြီးခံခြင်းမှုကတော့သူတို့ဘက်ကသာပြီးဆိုပါတယ်ဘရာသာရရွှေကျွန်တော်မငြင်းဘူးလက်ခံတယ်ကောင်းပြီဒီတော့ကျွန်တော်ပြောခဲ့တဲ့ကြေညာချက်မျိုးခမရတို့ဘက်ကထုတ်ပြန်လိုက်တဲ့အခါမှာရုရှားကြီးပြောလာပြီးလို့တချို့ကပြောကြမယ်။ရှော့ကြလာပြီးလို့တချို့ကပြောမယ်။ဒီလိုစကားတွေကိုအမေရိကန်ကြားရတဲ့အခါမှာတနည်းအားဖြင့်ဂုဏ်ယူကြလိမ့်မယ်။တင်းမာနိုင်မှာဂုဏ်ရှိတဲ့ထင်းတဲ့လူစုကိုဗျ။တစ်ဖက်သားပြောတယ်ရှော့တယ်ဆိုရင်သူတို့သဘောကျတာပဲ။သဘောကျဆန်းသဘောကျရှာဆန်းပါသည်ဗျ။ဒီနည်းမျိုးနဲ့သဘောကျလေးလေးငြင်းငြမ်းရေးလို့အောင်မြင်လေးလေးပဲကျွန်တော်မြင်တယ်။သူတို့ကကန့်တက်မလာပြီးဘူးလားဘရာသာရ။ဒါကတော့မမေ့ပါနဲ့ဗျာ။ကျွန်တော်ကြညာချက်မျိုးကကန့်တက်စီနိုင်တဲ့အချက်မပါပါဘူး။ချက်ချင်းမယုံကျင်သာယုံမယ်။ကမ္မတက်စီနိုင်ပါဘူး။တင်းမာမှုသို့မဟုတ်တင်းမာတယ်လို့အထင်ကန်ခြင်းမှုတွေမုန်းမုန်နေကြတဲ့ခေတ်ကြီးမှာကိုယ့်အိတ်ထက်ကဘာတစ်ခုမှလည်းထုံးမပေးရ။မက်ဆီစင်ကခြေတလက်မှလည်းနောက်ဆုံးမပေးရဘဲနဲ့လိုက်လို့လာပြီးလို့လူတွေကထင်ကန်ရခြင်းဟာကမ္ဘာညဉ့်ညာရေးအတွက်အမျက်တစ်ခုထွက်လာခြင်းဖြစ်လို့မို့ရှေ့ဖို့မျောလင့်ချက်တွေကြီးနဲ့မျောလင့်ချက်ကြီးအနေနဲ့ကျွန်တော်မြင်နေဗျာ။ညီလို့သူကရာဇာကကမ်းမဲ့ရဲ့စီဝါရေးစနစ်ကိုဖယ်ပုံကြိုက်တာလေဗျာကျွန်တော်ကဗုဒ္ဓရဲ့မစ္စိမပရိပဒါမီဒယ်ဝေးဆိုတဲ့ကျင့်စဉ်ကိုနေရာတိုင်းမှာလို့ကြိုက်ချင်တဲ့လူတယောက်ပဲဘာမဆိုအတိုင်းရှိနဲ့လေလက်ကိုကြိုက်တတ်တယ်အရင်ရှင်စနစ်ကပင်ပန်းရတဲ့လုံသမားမှာအကျိုးမခံစားရပဲအရင်ရှင်များကချင်းသိမင်းဝေစုလမ်းယွန်းရှဲယူသွားကြတာကတစ်ချက်လွန်မင်းချမ်းသာတဲ့လူနဲ့လွန်မင်းဆင်းရဲတဲ့လူတွေဖြစ်ကုန်တာကတစ်ချက်ဒီနှစ်ချက်ကိုမကြိုက်ဘူးလူတွေအားလုံးမရှိမရှားဆိုတဲ့အခြေအနေမျိုးဖြစ်စေခြင်းတယ်
ကျွန်တော်ကိုယ်တိုင်ကလည်းမရှိမချဆိုတဲ့ဖြစ်မျိုးကိုပဲတောင်းတာပါတယ်။ဆိုရှယ်လစ်စီးပွားရေးစနစ်ကဒီလိုဖြစ်နိုင်တဲ့အဆအနမြင်ရလို့ကျွန်တော်သဘောကျတယ်။ညီလို့သူကဆိုရှယ်လစ်စနစ်အောင်မှာဆက်မဖြစ်နိုင်ဘူးဆိုတာကိုမယုံဘူးလားဗျာ။ဆိုရှယ်လစ်ရှင်ဆက်မဖြစ်ရမီအရင်းရှင်နဲ့ရင်းရှင်စနစ်နဲ့ဖြစ်ပြီးကဘာကြီးပြောက်သွားမှာကိုကျွန်တော်ကြောက်ရတယ်။ဒါဖြင့်ခုတလောမှာဘာကူမှမစင်စားပဲမိကန်နဲ့ခင်ဗျားတို့အကြောင်းကြီးစဉ်းစားနေတာပဲကျွန်တော်ကလွန်ကျွန်ဆိုတော့ဘာမှမကြိုက်ဘူးဗျပစ္စည်းဥစ္စာမှလည်းလွန်ကျွန်မကြိုက်ဘူးဩဇာအာဏာမှလည်းလွန်ကျွန်မကြိုက်ဘူးဗျဘယ်လိုပြောတာလဲဘရာသာရမိကန်မှာတော့ပစ္စည်းဥစ္စာဘက်ကထိလွန်းနေဗျဆိုရှယ်လစ်နိုင်ငံများမှာတော့ဩဇာအာဏာဘက်ကထိလွန်းနေထင်တယ်အလေးလက်ပဲကျွန်တော်ကြိုက်တယ်ဩဇာအာဏာမရှိတဲ့ဆိုရမျိုးဖြစ်ရင်လည်းအုပ်ချုပ်လို့မဖြစ်ဘူးကျွန်တော်တို့ပြည်ကဥနုဆိုရလို့ဖြစ်မှာပဲဩဇာအာဏာထေလွန်းတော့လေအပိုင်စီကျင်တတ်ကြတယ်ဗျာညီလို့သူကအပိုင်စီတယ်ဆိုတာကဘာလဲဘရာသာရနိုင်ငံသမားတယောက်ဖြစ်စီပါတီတစ်ခုဖြစ်စီသူစွမ်းစာနဲ့အထုထိပ်အာဏာပိုင်အဖြစ်ရောက်လာတဲ့ခါကြမှာဆိုဖြင့်သူတို့တိုင်းပြည်ကိုသူတို့သူတို့မဟုတ်သူ့ပါတီမှာတပါကြီးပွားကောင်းစားအောင်လုပ်နိုင်တဲ့သူတို့မဟုတ်ပါတီရဲ့လို့မရှိနိုင်တော့ဘူးလို့ယူဆလာတတ်တယ်ဒီယူဆဟာမှန်ကျင်လဲမှန်တယ်မှားကျင်လဲမှားမယ်မှန်မှန်မှားမှားသူတို့ဘာသာသူတို့တော့စွတ်အတ္တမှာယူဆနေတော့တာပဲဒီယူဆဟာဘယ်လိုကြောင့်ဖြစ်ပေါ်လာလဲဆိုတော့လောဘစိတ်ကြောင့်ဖြစ်ပေါ်လာခြင်းပဲဘယ်လိုလောဘစိတ်ကြောင့်ဖြစ်ပေါ်လာလဲဆိုတော့ထုတ်ထိန်နေရမှာမစင်ကျင်တော့တဲ့လောဘဗျဒီလောဘမျိုးဆိုတာကလူတိုင်းလူလူဖြစ်တတ်တာပဲဒီလောဘပြင်ဝင်လာပြီးဆိုမှဖြင့်ငါတို့မဟုတ်ငါပါတီမှာတပါတိုင်းပြည်ကြီးပွားအောင်စီမံအုပ်ချုပ်နိုင်တဲ့လူမရှိတော့ဘူးလို့သူတို့ဘာသာသူတို့ဟုတ်တကယ်ထင်တာစီဖြစ်စေတကယ်မထင်ဝင်ပဲနဲ့မျက်စီမိတ်ပြီးစွန့်ညင်းစီဖြစ်စေလှုပ်လာတတ်တယ်ဒီခါမှာသူတို့ကထုတ်ထိန်ရောက်နေခဲ့ဖြစ်လို့သူတို့မစင်းရအောင်တောင်ပြောမြောက်ပြောတောင်လုံးမြောက်လို့ဥပဒေတွေဥပဒေတွေလောက်ကြလောက်ကုန်ကြရောဗျအလုပ်တကယ်တော်တဲ့လူကလည်းဒါမျိုးလုပ်တာပဲသူ့ဘာသာသူစိတ်မချနိုင်ပဲကိုဗျတကယ်မတော်ပဲသူ့ဘာသာသူထင်နေထင်ယုံတဲ့လူကလည်းလုပ်တတ်တာပဲတကယ်တော်တဲ့လူကလုံးမိရင်တော့မထောင်းတာဘူးထားပါတော့သူ့ထက်တော်တဲ့လူတွေရှိတယ်နဲ့သူကထုတ်ထိတ်အာဏာရထားခဲ့ဖြစ်နေလို့မို့တခြားလူတို့မဟုတ်တခြားလူစုကတခြားလူစုကိုမတက်နိုင်အောင်လမ်းပိတ်တာမျိုးဖြစ်နေတော့အဲ့ဒီတန်းပြီဖို့မနစ်နာပေးဘူးလားဗျာအကောင်းဆုံးလူရှိလျက်နဲ့မတက်ရပဲဖြစ်နေတော့တာပေါ့ဗျာဒါကြောင့်ဆိုးရတဲ့စုရဲ့လက်ဝဲမှာတကူဝါနာများလွန်းခြင်းကိုလည်းကျွန်တော်မကြိုက်ဘူးဗျာအလေလက်လောက်ပဲကြိုက်တယ်ကျွန်တော်တို့တန်းပြီမှာအာနာသိနေလို့ကြားရတယ်ဘလောက်တော်တဲ့လူတွေကသိသိဖြစ်စီသူတို့လက်ဝဲမှာအာနာတွေများလွန်းနေတော့ကျွန်တော်မကြိုက်ဘူးဗျာကြည့်ရအောင်ပါပဲညီလို့သူကအာနာများလွန်းနေဆိုတာဘယ်လိုလဲဘရာသာလုတ်ချင်တာလုတ်ချင်တာလုတ်ပြုတ်မကြနိုင်ဘူးလူများစုကသဘောမတူတဲ့အလုပ်တစ်ခုဖြစ်ပေမဲ့သူတို့လုတ်ချင်ရင်လုံနိုင်တယ်ဖြုတ်ချနိုင်တဲ့ဥပဒေရှိစေကမူလဲဟိုလိုဒီလိုဖန်တီးနိုင်တယ်ဖလဲနိုင်တယ်ဆိုတဲ့အခွင့်အရေးမျိုးရရှိထားရင်အာဏာများလွန်းတယ်လို့ကျွန်တော်နားလဲတာပဲညီလို့တဲ့သူကကျွန်တော်တို့စီမှာကောခမအာဏာများလွန်းတယ်လို့မြင်ပါသလားဒါကတော့ချင်းနေအလို့ဆိုတာစီမထားရခြင်းဖြစ်ပါတယ်လို့ပြောနိုင်မှာပေါ့လေဗျာဟုတ်ချင်လဲဟုတ်မှာဟုတ်ပေမှာပဲပဲချက်ကိုထောက်ပြီးများလွန်းတယ်လို့ဆိုကြပါလေဘရာသာခမရတို့ပြည်ရင်းရေးကိစ္စကိုကျွန်တော်မဝေဖန်ခြင်းမူပြပြောစရာထောက်ထားတော့ရှိပါတယ်ကျွန်တော်စိတ်ထဲမှာအများဆုံးအရေးကြီးတာကကမ္ဘာညဉ့်ဉာဏ်ရေးဖြစ်တယ်ဒါကလွဲ့ရင်ကျွန်တော်မပြောချင်ပါဘူးညီလို့သူကကမ္ဘာညဉ့်ဉာဏ်နဲ့ပတ်သက်လို့ကိုပြောစရာရှိသေးသလားဘရာသာတခုတော့ကျွန်တော်ပြောချင်သေးတယ်ဗျပြောပါဗျကျွန်တော်ပြောချင်တာကဒဏ္ဍာရီကလေးတစ်ခုပါပဲနေမင်းနဲ့လာမင်းဟာခီးတဲ့တယောက်ရဲ့ဝိစားကိုချုပ်ခွာဖို့အပြိုင်ဆိုင်ကြိုးစားကြတဲ့ရှေးဦးစွာလာမင်းကလေမင်းကအစွမ်းရှိသလောက်ပြင်းပြင်းကြီးတိုက်ခိုက်ပြီးခီးတဲ့ရဲ့ဝိကိုချုပ်ခွာဖို့ကြိုးစားရမှာခီးတဲ့ကလေဟုန်ပြင်းနေလေသူ့ဝိကိုမကြွတ်ရအောင်တိမ့်ကြုံပြီးဖက်ထားလေလေပဲတဲ့ဒီတော့လေမင်းလက်လျှော့လိုက်ရရောတဲ့နေမင်းလက်ကြတော့အထက်ကောင်းကင်အာကာသမှာလေမင်းတိုက်လွှတ်ထားတဲ့တိမ်နေလွင့်စင်ပြီးလဟာပြင်းဟင်းလင်းကြီးဖြစ်နေကြမှာအစွမ်းရှိသည်မြအထုပ်ပြီးကြဲကြဲကြီးပူပွေးလာရမှာခီးတဲ့ဟာပူပြင်းလာလို့မခံမရနိုင်အောင်ဖြစ်ပြီးသူ့ကိုယ်မှာဝက်တွေကိုချွတ်ခွာလိုက်ရတဲ့ခမရတို့ခရုရှော့ဟာလဲမိကန်နဲ့ဆက်ဆံရေးမှာနေမင်းရဲ့ထုံးကိုကျင်းသုံးနေကောင်းမယ်ဗျာသူတို့ဘက်ကလေမုန်နိုင်လို့ဟိမ့်ဟောက်ဆမ်းပါစေကိုကနာကြီးတဲ့ဇကလုံးမျိုးတွေနဲ့ပြန်မတွေ့ပဲကြံ့ကြံ့ခိုင်ပြီးကဘာသူကဘာသားကိုအနုနီမျိုးမျိုးနဲ့ရင်ရင်ကြဲကြဲတင်းတင်းသွားလဲယခုတည်းအောင်မြင်ပြီးကဘာစစ်ကြီးလဲအလန့်ဝေ့သွားလိမ့်မလို့ကျွန်တော်ထင်တာပဲထင်ပါတယ်ဘရာသာပြောတဲ့နည်းတွေနဲ့ဖြစ်နိုင်ပါမလားဗျာခပြလို့ဆရာကြီး
ကမက်စ်ကလူများစုတက်တာချောင်းရေးစနစ်နဲ့ပတ်သက်ပြီးသူ့ဘာသာသူစိတ်ချယုံကြည်သူတို့ကျွန်တော်ကလည်းပဲတစ်ဖက်နဲ့တစ်ဖက်အာဂါသရှော့ကြောင်အောင်လှုပ်ရှင်သည်ကဘာစစ်တားဆီးနိုင်တယ်ဆိုခြင်းကိုသူ့လောက်ပဲယုံကြည်ပါတယ်အာဂါသရှော့ကြောင်လုံးပုံလုံးနည်းများနဲ့ပတ်သက်လို့လည်းကျွန်တော်ယုံကြည်လျက်ရှိတယ်ပြင်ကမက်ရဲ့ theory စိတ်ကူးကိုလီနင်ကလက်တွေ့ဆန်းသက်ဖြည့်ဆွက်ခဲ့တယ်လို့ခင်ဗျားတို့ကကျွန်တော်နည်းကိုဖြည့်ဆွက်ပေးနိုင်ကြလင်ကောင်းပါလိမ့်မယ်ကျွန်တော်နည်းနဲ့ဖြစ်မဖြစ်ထားပါဦးခင်ဗျားတို့မှာကဘာစစ်မဖြစ်နိုင်တဲ့နည်းရလို့လက်ကန်ရှိထားပြီလားကျွန်တော်တို့လည်းစ조사ပြီးလုပ်နေတာပါ brother ကောင်းပါပြီကဘာစစ်မဖြစ်နိုင်တဲ့နည်းရလို့ theory စိတ်ကူးတစ်ခုနေနဲ့တွေးထားကြပြီလားညီလုပ်တဲ့လူကသူတို့ဘက်ကလိုချင်တာတွေကိုရှော့ပေးလိုက်ရင်တော့အဆင်မပြေဘူးပေါ့ဗျာကျွန်တော်ကကျွန်တော်တင်မြရဲ့နီဟာကကားမရဲ့လမ်းစဉ်ကိုဖျက်သိမ်းပြီးရှော့ပေးရတဲ့စီထိလှုပ်ဖို့ပါသလားခင်ဗျာဒါကတော့စဉ်းစားရအောင်ပါပဲခင်ဗျာစဉ်းစားကြပါလေသို့တော့ကျွန်တော်တခုပြောချင်ပါတယ်ခင်ဗျားတို့ကမ္ဘာညဉ့်ဆိုင်ရေးကော်မတီတို့ကြံ့ခိုင်ရေးကော်မတီတို့နဲ့ကျွန်တော်ဆွေးနွေးခဲ့ဘူးယူရပြီကမ္ဘာစစ်ကြီးမဖြစ်နိုင်တော့ပါဘူးလို့ဆိုတော့စိတ်မချရပါဘူးတဲ့ဒီလိုဆိုကြတဲ့ကစိတ်ချလောက်တဲ့နီးတစ်ခုကိုစိတ်ကူးအဖြစ်တော့တွေ့မထားသေးဘူးဆိုတာထင်ရှားနေတယ်မဟုတ်လားဟုတ်ကဲ့ဆိုနိုင်ပါတယ်ဒီလိုဆိုရင်ကျွန်တော်နီးကိုစမ်းတဲ့အတွက်ခင်ဗျားတို့ကားမဲ့ရဲ့စီးပွားရေးလမ်းစဉ်ကိုထိခိုက်ပြပြချင်းမရှိနိုင်ဘူးလို့စိတ်ချရတဲ့ဆိုပါကစမ်းတဲ့မကြည့်တတ်ဘူးလားဗျာဒါကတော့အချိန်ယူပြီးစဉ်းစားကြရမှာပါဗျာအချိန်ကတော့တိတ်မရှိတော့ဘူးနော်ဖိုတစ်ဖက်ကအင်မတန်စိတ်ဆိုးနေကြပြီသူတို့ရဲ့ဒေါသမမနာလျောက်ခင်ဗျားတို့အသိမခံနိုင်တဲ့ပြုမှုမျိုးတစ်ခုခုပြုလိုက်ပြီလဲအလုံးဒုက္ခတွေ့ကုန်ကြလိမ့်မယ်ဂျာမန်ဆိုတဲ့လူမျိုးကလည်းမာနာကကြီးဗျာကျွန်တော်ရောက်ခဲ့ဘူးလို့အကဲခက်ခံနိုင်တယ်ဘရာသာကဓာရီကိုဘယ်တော့မှစဉ်းစားပြထားတယ်လဲကျွန်တော်လည်းကပညဉ့်ဉိုင်းသမားတယောက်ပါပဲဟိုတုန်းကခင်ဗျားတို့နီးမျိုးစုံနဲ့ကိုတက်တလို့ရေးခဲ့ဟောခဲ့ဘူးပါတယ် YouTube ကိစ္စပေါ်လာတော့မှခင်ဗျားတို့နီးမျိုးနဲ့ကပညဉ့်ဉိုင်းမရနိုင်ဘူးလို့သဘောပေါက်ပြီးကိုယ့်ဘာသာကိုစဉ်းစားခဲ့ပါတယ်ဘာကိုခြေတယ်ပြီးစဉ်းစားပါတယ်လဲပါလားဘရာသာဂေါရမဗုဒ္ဓရဲ့နီးပါပဲဂေါရမဗုဒ္ဓရဲ့ဩဝါဒပေါ်မှာခြေတည်ပြီးဒီခေတ်အချိန်နေရဒီခေတ်လူတွေဘာသာမရေးဘာသာရှိရှိမရှိရှိအားလုံးသဘောပေါက်နားလည်လောက်အောင်ဘလို့တင်ပြရမလဲလို့စဉ်းစားခဲ့တာအတော်ကြာတော်တော်ကြာပါပြီအင်္ဂလန်ကဗိဓမာဆရာကြီးဘာထန်ရက်ဆဲကဒီဖက်ဒရယ်ရက်ဆဲကလူသားဒီနာဂတ်ရှိသေးတယ်လို့ဆိုတဲ့ပုတ်စာကိုစာတအုပ်ထုတ်ပြီးမေးလိုက်တော့ကျွန်တော်ကအဖြေပေးဖို့အဘူတပြင်းစဉ်းစားစိတ်ကူးပြန်တယ်ကျွန်တော်မှအဖြေကိုရေးပြီးစာတအုပ်ထုတ်ဖို့စိတ်ကူးနေတော့မှခင်ဗျားနဲ့စကားလက်ဆောင်ဝင်ပြီးဒါတွေကိုရှောက်ပြောမိတာပဲညီတို့တဲ့လူကဘရာသာရဲ့ဆရာကြီးဂေါတမဗုဒ္ဓကသူတပတ်တည်းဗာမျာထုတယ်လေဗျကျွန်ုပ်ကဗုဒ္ဓကိုကူးကွယ်ရဲ့ဗုဒ္ဓဘာသာဝင်တွေကတော့အလုံးစုံသောအချင်းညာကိုသိနိုင်တဲ့ဉာဏ်တော်ရှိတော်မူတယ်လို့ဆိုကြတယ်အလုံးစုံကိုသိတယ်ဆိုတာဘာလဲဗျအလုံးစုံတွေဘာတွေလုပ်အနေနဲ့ရေးကြည့်တာကတော့ဗုဒ္ဓသည်ကိစ္စဥဒ္ဒမြမှာအကြောင်းတရားကိုသိတော်မူတယ်အကျိုးတရားကိုလည်းသိတော်မူတယ်ဒါဟာကျွန်ုပ်ဖို့ရေးကြည့်ဆုံးပဲဒါကိုကျွန်တော်ယုံကြည်တယ်ဒီဉာဏ်ကိုကျွန်တော်ကြည်ညိုတယ်ညီလို့တဲ့လူကတိပြင်လူများကမသိနိုင်ဘူးလားဗျာကျွန်ုပ်ကတိတန်တယ်လို့သိတယ်လူရှိကြပါလိမ့်မယ်ကိစ္စခုသမျှမှာတော့မသိနိုင်ဘူးဗျာတိပြန်တော့လည်းအမှန်စားအဖြစ်သာသိနိုင်ကြမယ်မှန်တဲ့ခါမှန်တယ်မှားတဲ့ခါမှားမယ်ဗုဒ္ဓကတော့တက်အပ်သေးချမလွယ်တဲ့သိတော်မူတယ်ဗျာထက်ရှင်းပါဦးဘရာသာမတရုပ်တရားနဲ့ပတ်သက်လို့ဒီခေတ်လောကတက်ဆရာတွေကစံတက်ချင်းတွေ့တော်ချင်းအဖြစ်အကြောင်းတရားကျိုးတရားတွေကိုအတော်မှန်ကန်အောင်သိနိုင်ကြပါတယ်စိတ်နဲ့ပတ်သက်လို့ကတော့သူတို့မှန်အောင်မတွေ့တတ်ဘူးတပတ်ကဒေါသဖြစ်နေရင်သူ့ထက်ကြီးတဲ့ဒေါသနဲ့ခံတိုက်လို့အောင်မြင်နိုင်တယ်ကြအောင်မြင်နိုင်တယ်ထင်ကြတယ်ဗုဒ္ဓကတော့ဒေါသကိုဒေါသဖြစ်မချေမုန်းနိုင်မြတ်တာဖြစ်သာအောင်နိုင်တယ်လို့တက်အပ်သေးချာသိတော်မူတယ်ညီတို့တဲ့လူကဒေါသဖြစ်နေတဲ့လူကိုမြတ်တာထားဖို့ဖြစ်နိုင်သလားဘရာသာမြတ်တာထားဖို့မဖြစ်နိုင်ရင်ဒေါသချင်းမပြိုင်မှုတော့ကိုတော့ကြိုးစားကြရလိမ့်မယ်ဒါတော့တော့မှခဲရင်လာပါလားဗျာခရင်နာကတော့မှန်တယ်သို့တော့ဒီနီလန်းကောင်မှတစ်ဖက်ကစပြီးမလိုက်ကြလင်းဒီလက်နဲ့မျိုးတွေနဲ့တော့တစ်ချိန်ချိန်မှာလူမျိုးပြုတ်တတ်တယ်မပြုတ်သေးမီအတွက်မှတစ်ချိန်တက်တစ်ချိန်စိုးရင်ကြောင်းကြမှုစိတ်ပူလောင်မှုတွေကတိုးရွေသာတက်လာတော့မှာပဲညီလို့သူကရှေ့ကိုမတိုးပဲဒီတိုင်းရက်တည်မနေနိုင်ဘူးလားဘရာသာစိတ်ကရုပ်လို့မဟုတ်ဘူးကြာဥပမာတမ်းလီတချောင်းဆိုရင်အတန်ကြာကြာကြီးတည်နေတယ်ဆိုတော့စိတ်မှဖြစ်တဲ့ဒေါသတရားဆိုတာမျိုးကြတော့ဒီလိုမဟုတ်ဘူးကြဆုတ်လင်ဆုတ်မယ်မဆုတ်လင်တို့မှာပဲအကြာကြီးရက်တီလို့မနေတတ်တဲ့သဘောပဲရှိတယ်ညီလို့သူက
ကျွန်တော်တို့ဘက်က brother ပြောတဲ့အတိုင်းအာဂါသရှုအောင်ကြိုးစားပြီးဆိုတော့သူတို့ရဲ့အုပ်ချုပ်ရေးဝါဒကစစ်ပြင်းဝါဒဗျချက်ချင်းဆက်ထားတယ်ဖို့မဟုတ်ပေမဲ့လက်နက်တွေလုံနေရမှအလို့သမားတွေလုံရပြီးဆန်ရညာကြီးလေးနိုင်တာဗျဒီကြောင့်ကို brother စဉ်းစားဘူးရလားကျွန်ုပ်ကစဉ်းစားဘူးပါတယ်လေခင်ဗျားတို့ဘက်ကကျွန်တော်ပြောတဲ့အတိုင်းကြင်ညာရဲ့ထုတ်နောက်တစ်ထည့်သဘောတူညီချက်ရအောင်လုပ်နိုင်တဲ့အခြေအနေရောက်တဲ့အခါမှာသူတို့ဘာသာသူတို့အကြံဉာဏ်ထုတ်ရပါလိမ့်မယ်ခုတော့ခင်ဗျားတို့ကသူတို့ပြန်ငါတို့ပြန်၆လံပြေးနေကြတော့သူတို့ရင်းရှင်ကြီးတွေအကြိုက်သူတို့ဆွေရကြိုက်ဖြစ်နေပြီသူတို့ထောင်ထားတဲ့ကြောက်ကွင်းနဲ့ခင်ဗျားတို့ကဝင်တို့နေသလိုဖြစ်နေတော့တာပေါ့ဗျညီလို့တဲ့လူကသူတို့ကဒီခြေကိုမြင်ပြီးကျွန်တော်တို့ရှော့တိုင်းမရှော့ပဲတင့်ခံနေနေဟောဗျာဒီတော့လဲစက်ကြနေကြတဲ့ကဘာသူကဘာသားတွေရှိကြပါသေးတယ်လေခုဒီတော့ခင်ဗျားတို့အုပ်စုကြီးနှစ်ခုစလုံးဟာဂျိုင်းလူတို့တင့်နေကြရမှာဒီဘက်ကဆိုတယ်ဟိုဘက်ကဆိုတယ်လို့မပြောနိုင်ကြပဲကြည်နေကြရတာပဲခင်ဗျားတို့ဘက်ကရံလို့တဲ့နေမျိုးထင်းထင်းရှားရှားပြနိုင်တဲ့အခါမှာစကြတန်းပြည်တွေကခင်ဗျားတို့ဘက်ကိုမြေတားထားကြလာမလို့သူတဏိတလန်ညာထုတ်ကြရတော့မှာပဲညီလို့သူကညာထုတ်တဲ့အခါမှာနီကောင်နီမန်ကိုမတွေ့နဲ့စစ်ထားတိုက်တဲ့နီးကိုလိုက်သွားလင်ဘယ်လိုလုပ်မလဲဗျကျွန်ုပ်ကဒီနေရာကျတော့ကျွန်တော်ဆရာဂေါရမဗုဒ္ဓရဲ့ခြေရာပျောက်သွားလို့မလို့ကျွန်တော်ထင်မြင်ချက်ရဖြေရတော့မှာပဲဗျာဒီညာချက်ထုတ်ပြီးခင်ဗျားတို့ကစတင်ကောင်းလာခဲ့တာကိုတကဘာလုံးကလည်းသိလို့မလို့သူတို့လည်းသိရမှာပဲလက်နဲ့အင်အားတောင်းတဲ့မာလီယာနဲ့ရန်ရှောင်းနဲ့လမ်းစဉ်ကိုစတင်ကျင်းသုံးလာခဲ့တဲ့အစိုးရတခုအားမုံတိစရာအကြောင်းချက်လည်းမရှိပါပဲနဲ့တမင်တက်တက်စတိုက်ဖို့ဆိုတော့မဖြစ်နိုင်ဘူးလို့ကျွန်တော်ဆိုချင်တယ်ဗျာဖြစ်နိုင်တဲ့တိုက်တဲ့ဆိုရင်လည်းပဲကဘာကြီးပြက်ဖို့အချိန်စိတ်လို့ပဲဆိုရမှာတော့ဗျာဒီပြင်ကောဘရာသာရဲ့ဆရာကဘာများမြင်သေးတယ်လဲကမ္မကရင်းရှင်စနစ်ကြောင့်လူတွေစားနေဝင်မလုံလောက်ပဲဆင်းရဲကြရတယ်ဆစ်ဖြစ်ကြရတယ်လို့မြင်တယ်ဒါကရုပ်ဖက်ကမြင်ပဲသူ့ဟာနဲ့သူတော့မှန်ပြီတယ်သူ့နေ့တိုင်းလိုက်နာကျင်းသုံးကြလို့ social တိုင်းပြည်တွေမှာစားနေဝင်နဲ့ပတ်သက်လို့အစင်းနဲ့တက်လာပြီးလူများစုမှာတက်တာချောင်းကြီးလာတာကိုကျွန်တော်တွေ့ခဲ့ရပါတယ်သို့သောတစ်ဖက်ကနောက်ဆက်တမျိုးဝင်လာပြန်နေဗျဒါကိုတော့ customer ရဲ့နီးနဲ့မရဘူးဂေါရမဗုဒ္ဓနီးနဲ့လောက်ယူမှာပဲရမယ်လို့ကျွန်တော်မြင်တယ်ဘယ်လိုများဟောခဲ့တယ်လဲဗျကျွန်ုပ်ကလောကကြီးမှာလူတွေဟာဘာကြောင့်ငြင်းငြမ်းစွာမနေပဲတထိတ်ထိတ်တလန့်လန့်နဲ့တောကဆိုးရင်မှုတွေဖြစ်နေကြသလဲတဲ့ဗျပုပ်ကိုတူကမေးလျှောက်တယ်ညီလို့တဲ့လူကဘလို့ဖြေခဲ့သလဲတဲ့ဗျကျွန်ုပ်ကဂျလစီယံအံပီတဲ့အိတ်တမစ္စရိယမနာလိုဝင်တုံမှုတွေကြောင့်ပဲတဲ့ဗျကာမက်ကရုပ်ဘက်ကကြည့်တယ်ဗုဒ္ဓကစိတ်ဘက်ကကြည့်တယ်ကာစမေးယက်နီမန်ကနေလို့ဆိုရှယ်လစ်တိုင်းပြည်တွေမှာစားနေဝင်မှုအတွက်ချောင်းချီလာတယ်နှုတ်ပေမဲ့လူတွေမှာတဏိတပုံအပြင်အစိုးရင်ကြောင်းကြမှုတွေတိုးလာပြီးညဉ့်ညက်မှုများကြဘူးမဟုတ်လားဒါကိုတော့ကာမက်ကမတက်နိုင်ဘူးဗုဒ္ဓရဲ့နီးနဲ့လောက်ယူမှအောင်မြင်မယ်လို့ကျွန်တော်မြင်တယ်ဘရာသာပြောတဲ့ဘူကြောင့်မှုဆိုတာဟာမနာဝလိုဝင်တုံးမှုပဲလားဗျဟုတ်တာပေါ့ဗျတစ်ဖက်ကကဘာမှာအရှိန်စောတကူဝါနာကြည့်သွားလဲမခမရနိုင်ဖြစ်ပြီးသူ့ထက်တောင်းလုံနေကြလောက်ယူနေကြတယ်မဟုတ်လားခင်ဗျားတို့နဲ့အမေကန်ဟာမြေကြီးလူတော်လဲမြေကြီးလူတော်တာလည်းမဟုတ်ဘူးရှင်ငွေလူတော်တာလည်းမဟုတ်ဘူးသူ့ထက်ငါအရှိန်စောတကူဝါနာပါဝါကြီးအောင်အပြိုင်ဆိုင်လုံနေကြတယ်မဟုတ်လားကာမက်ကလမ်းညွန်ခဲ့တဲ့စားနေဝိပြဿနာဟာခမရုံနဲ့မဆိုင်တော့ဘူးလွန်ခဲ့ပြီဗုဒ္ဓဟောတော်မူတဲ့ဂုံပြိုင်မှုစီရောက်လာကြပြီသူ့နီးနဲ့ရှင်းမှရတော့မယ်ဗျာညီလို့တဲ့လူကဘိုလ်လူကြတာဟာဘာကြောင့်လဲဘရာသာကျွန်ုပ်ကဘုရားကချက်ချင်းမုံညင်းကြောင့်လို့ဟောတော်မူခဲ့တယ်တစ်ဖက်နဲ့တစ်ဖက်ကမုံလဲမုံနေကြလေတော့ဘုလူမှုဟာဒါပြီးစိုးနေတာကိုတွေ့ကြရတယ်မဟုတ်ဘူးလားဒါကြောင့်မုံတီးချင်းလျှော့အောင်ခမည်းတော်ဘက်ကစပြီးလုပ်ပါလို့ကျွန်တော်တောင်းပန်တိုက်တွန်းခြင်းဖြစ်ပါတယ်ဘုရားရဲ့ဤကဟိုရှိတုန်းကပို့ပေါခဲ့ဘူးတဲ့နိုင်ငံရေးကဝိ MACHIAVEN Marshall Velia လားမသိဘူးเนาะကြီးရဲ့နိုင်ငံရေးကဝိကြီးရဲ့ဇလုံးပေါင်းက MACHIAVENI နော်နိုင်ငံရေးကဝီကြီးရဲ့တပီကိုတပီကလက်ပတ်ပြီးနိုင်ငံရေးပြည်ရည်နည်းမျိုးမဟုတ်ရပါဘူးဗျမဟုတ်ပါဘူးဗျဟုတ်တကယ်ငញ្ញမ်းရေးရနိုင်တဲ့နည်းဖြစ်ပါတယ်ကမ္ဘာငញ្ញမ်းရေးတဲ့ခမရတို့မှာသိပြနည်းလမ်းမရှိနိုင်ပါဘူးကျွန်တော်ပြောခဲ့တဲ့ဂျင်ညာချက်ကိုခမရတို့ဘက်ကထုတ်ပြန်နိုင်အောင်မစ္စတာခရုချော်ကိုကျွန်တော်ဘလို့ချင့်ကပ်ရပါမလဲလို့စိတ်ကူးနေတော့မှာဗျာဒါတော့ရုရှားရဲဘော်နဲ့ဆိုင်းဖြူတောင်းနဲ့ဆွေးနွေးတယ်ဟာပြီးသွားပြီပေါ့နော်အဲ့မှာဆက်ပြီးတော့ဒီတကားဘာလာမလဲဆိုအဖိုးကြီးနေရောက်တွေ့ဆွေးကြဖို့နဲ့
နော်ဆွေးနွေးပြီးတော့သူအဖိုးကြီးနဲ့ဆွေးကြဖို့နဲ့ညီနေကျွန်ုပ်ဒီဝါဆော့ဟိုတယ်နဲ့ည7နာရီထိုးစီတိုင်းအောင်စကားပြောကြ၍ဟိုတယ်ခန်းဆောင်မိမကြီးကခီးထွက်ဖို့အချိန်တန်ပြီဖြစ်ကြောင်းလာရောက်သတင်းပေးသည့်တွင်မှတက္ကစီဒီပြန့်လေစိတ်တို့ထွက်လာကြလေ၏လေစိတ်နဲ့ညီကနောက်ဆုံးနှုတ်ဆက်သည့်နေဖြင့်ဂျော်ဂျီယန်ဝိုင်တလုံးမှာယူကတယောက်ဤကျမ်းမာရေးချမ်းသာရေးအတွက်တယောက်ကစတိုးလုံးကြလေသည်ဤသို့ဖြင့်တနာရီခန့်ကြာ၍နာယီပြန်တစ်ချက်ခွဲချိန်တွင်ကျွန်ုပ်တို့သည်အသင်းဆိုင်ထားသည့်မော်စကိုဂျကာတာရုရှားလေမြန်ကြီးစီတို့ရှောက်လာကြသည်လေမြန်ကြီးနေ၌ခီးတဲ့ဆယ်ယောက်ခန့်ရက်လျက်ရှိ၏လေမြန်တို့ကျွန်ုပ်တက်ခန့်နေ၌ညီသည်ကျွန်ုပ်တို့ကိုယ်လုံးကိုတိတ်ညုံကဖဲလျက်ကျွန်ုပ်ဤဘာနဲ့ဖက်ကိုသူဤဘာနဲ့ဖက်ပြန်တလက်စီစီအက်ကရှိုက်ကြီးတငယ်ငိုကြွေးလျာကျွန်ုပ်မှာသူ့ကဲ့သို့ထိကြိုက်တုံလို့သည်မဟုတ်တော့လဲမျက်ဤများကြလာပါသည်လေမြန်နေ၌ရက်လျက်ရှိကြသောခီးတဲ့များသည်လေမောလေမြန်မော်တို့တက်ကြပြောမည်ဟုလေကလည်းရန်ကိုကန်ပြီးခါမှမတက်နိုင်ကြသေးပဲပြီးတယ်မှာဖိုးကြီးတယောက်နဲ့ရုရှားဖိုးကြီးတယောက်သည်ဘလူเจ้าများကြောင့်ဤမြလောက်ကျင်နာတွေ့တာချင်းရှိကြလေသည်ကိုတွေးတော့နေကြသည့်လက္ခဏာနဲ့ကျွန်ုပ်တို့နှစ်ယောက်အားငိတ်ကြည့်နေကြပါသေးသည်ကျွန်ုပ်၌မရှိလင်ဝေစားမည်ဆိုသည့်စားလဲစားကြပါသည်တငယ်ချင်းသုံးလျောက်ရှိခဲ့ပူပါ၏ကျွန်ုပ်၏သဘာဝမှာအချို့လူများကဲ့သို့ရုပ်တရက်မိတ်ဆွေမဖြစ်တာပဲနှစ်ရှည်လာများပေါင်းတင်းဆက်ဆံခွင့်ရရှိသောအခါမှတဖြည်းဖြည်းခင်မင်မှုတိုးပွားပြီးယဉ်သိသောဖြစ်သူရောက်ရှိကြကြသည်ကြီးဖြစ်ပါသည်တလခံများတွင်ဤညီကဲ့သို့ပြန်လန်းခင်မင်ယဉ်သိသောဖြစ်မျိုးတို့ရောက်ခရာချင်းကုန်မှုကျွန်ုပ်၏အသက်ခွန်းစောကျော်တွင်၌တစ်ချိန်တစ်ခါမှမကြုံခဲ့ရဘူးပါလေမြန်ထွက်သောအခါကျွန်ုပ်သည်လက်ကင်ဝါရမ်းပြလျက်ရှိသောညီကိုလှည့်ကြည့်ရင်မော်စကိုမြို့၏မိပွေများလာသောဖြစ်ကိုလည်းတတိပြုံမိပါသည်နေတက်ခမ်းများနှင့်လမ်းများမှမိပွေများသည်မြကြီးပေါ်တွင်နှမ်းများပဲ့ဖြူတတ်သည်နှင့်ပြုတ်သိပ်ဥတ်သိပ်ဖြစ်နေရာလေမြန်သည်တနအီလင်ကီလိုမီတာ650နုံပြန်တန်းပါလီယက်နှင့်ပင်မိနစ်ပေါင်းများစွာတိုင်အောင်မိပွေများကိုမကြော်လွန်နိုင်သေးကြောင်းတတိပြုံမိပါသည်ကျွန်ုပ်သည်ဆိုဗီယက်ယူနီယံသို့တစ်ခေါက်တည်းရောက်ရတော့လဲမော်စကိုသို့သုံးကြိမ်တိုင်းတိုင်းရောက်ခဲ့ရပါလေမော်စကိုမြို့ကြီးအကျယ်ဝင်းကိုသိစေတိုင်းချင်းကမျိုးကြီးအစွန်ဖျားမှတပတ်ပတ်၍မလဲခဲ့ခြင်းဖြင့်အတွက်ဝမ်းနည်းမိပါသည်တဲ့ဒီကခဲလေသည်များတဲ့မော်စကိုသို့အသွားခီး၌လေမြန်သည်ဟိမဝနာတောင်တန်းကိုဖျက်ကျော်ပြန်တန်းလျက်ရှိစဉ်လေမြန်ကကျွန်ုပ်တို့၏လေမြန်သည်အမြင့်ပေါင်းမြေမြအဟုန်ကီလိုမီတာပေါင်းမြေမြနှုန်းဖြင့်ဧဝရတ်တောင်လုံးကိုတောင်ထုပ်ကိုဖျက်ကျော်လျက်ရှိကြောင်းကြေညာသည်ကိုကြားလိုက်ရသည်နှင့်ဆိုဗီယက်တန်ရုံးမှမောင်ပွားဝင်းကဧဝရတ်တောင်ထုပ်အတက်မှမှန်ပြောင်းမြင့်ကြည့်၍ကြည့်ကောင်းလာသည်ဟုပြော၏တို့ရာတွင်ကျွန်ုပ်၌မှန်ပြောင်းမရှိသောကြောင့်မကြည့်နိုင်ခဲ့ချေမော်စကိုမှပြန်ကန်ဤတွင်ကျွန်ုပ်သည်ဤကြောင်းကိုတရိယာသည်နှင့်မှန်ပြောင်းကလေးနှစ်ခုဝယ်လာခဲ့သည်တစ်ခုမှာကျုပ်တွဲဖြစ်၍တစ်ခုမှာကျွန်ုပ်၏ညီကမွေးသည့်တူမကလေးကြည်ကြည်တွဲဖြစ်၏ပြန်ခိ၌ကျွန်ုပ်သည်ဟိမနာတောင်ရှမ်းရှိဧဝရတ်တောင်ထုပ်ပေါ်သို့ရောက်၍လေမြန်ကထက်ပါတဲ့ကြွေးကြော်ခြင်းကိုကြားရသည်တွင်မှန်မြောင်းကိုတရိယာ၏တို့ရာတွင်မှန်မြောင်းကလေးများမှာအလွယ်တကူထုတ်၍300မိတိုလီမိုလီပစ္စည်းကလေးများထဲသည့်လက်ဆွဲကလေးတွေ၌မထည့်ခင်မီပဲခီးဆောင်တက်တာကြီးတဲ့သူထည့်ပြီးလက်ကေ့ချ်လုတ်ခံပြီးသောကြောင့်ထုတ်ယူရန်မဖြစ်နိုင်သည့်ဖြင့်တောင်ထုတ်ကိုမှန်မြောင်းဖြင့်မကြည့်ခဲ့ရတော့ဘဲလက်လွတ်ခဲ့ရပါသည်ကျွန်ုပ်၏တသက်တာတွင်ဤဖြစ်မျိုးကဲ့သို့ဆုံးသက်ကလေးတွေမှာလွဲရပြီးအဖျားရှုသွားခဲ့ရသည့်အဖြစ်မျိုးပေါင်းမှာအလွန်များခဲ့လာပူပါလိမ့်မည်ဒီကကိုတိုင်းကိုပြီကိုထာနေတဲ့ညဆန္ဒရီခွဲချိန်၌ရန်ကုန်လေစိတ်တို့စိုက်မိပြုရာတွင်ကျွန်ုပ်သည်ရန်ကုန်မြို့နှင့်လေစိတ်ကိုလှမ်းမြှောက်ကြည့်လိုက်သောအခါ၌မိပွင့်များအလွန်နှဲပါခြင်းကိုမြင်ရ၍ရန်ကုန်မြို့ပင်ဟုတ်ပါလေ၏လောမြို့သိမ်မြို့ငယ်ကလေးတစ်မြို့သို့အကြောင်းတစ်ခုခုကြောင့်ခိတ္တခဏဆင့်သက်ခြင်းဖြစ်လေသလိုဟုတွေးထင်မိပါသည်နှင့်အနည်းရှိခီးတဲ့တယောက်အားမင်းမိပါသေးသည်ဤသို့ထင်မှားမိခြင်းမှာကျွန်ုပ်သည်မျက်စိဖြင့်ကြည့်၍မဆုံးနိုင်အောင်ပေါ်များလာသည့်မော်စကိုမိပွေများကိုလှမ်း၍ကြည့်ကြရပြီးနောက်မျက်စိထဲ၌ဆွဲမြက်လျက်ရှိ၍ရန်ကုန်မိပွေများကိုနှဲပါလာသည်မေ့မိန်လာသည်ဟုအထင်သေးခြင်းကြောင့်ဖြစ်ဟန်ရှိပါသည်ဤတွင်ငါတို့ရန်ကုန်မြို့မှာလည်းသူတို့မော်စကိုကဲ့သို့မိပွေများဖော့ဖော့သည်သည်ထွန်းနိုင်မှုဘယ်မျှလောက်အချိန်ကြာပါလိမ့်ဦးမည်နည်းဟု၍စိတ်ကူးဖြစ်ပေါ်မိပါသည်လေမြန်ပေါ်မှဆင်းကြတော့ခါကျွန်ုပ်မှာအနှွေးဝဲအင်ဂျီကြီးကိုဝေးရမိကတစ်ဖက်ပစ္စည်းကလေးများထဲသည့်လက်ဆွဲကြီးကတစ်ဖက်ဒုက္ခကတစ်ဖက်ဖြစ်နေသည်နှင့်ခ
ချာခိတံများသွားနေကုန်ကြပြီ။ကွင်းကြီးထဲ၌ကျွန်ုပ်တယောက်တည်းဘူဒီဖက်တီနှင့်ရှောက်လာရစဉ်လင်းမြန်ယုံစီစို့ညှော်ကြည့်လိုက်၏။ယုံရှိ၌လူအုပ်စုနှစ်စုရက်လျက်ရှိကြရာကျွန်ုပ်ရိုက်ကြလိုက်သည့်ကြီးထဲမှရောက်ပါလိမ့်စ။မရောက်၍မကြိုးကြလင်ဤချင်းတွင်မျိုးတဲသို့သွားဖို့ခက်ပါပဲ။စသည်ဖြင့်စိုးရင်ပူပန်မျိုးများဖြင့်တဖြည်းဖြည်းညသာရှောက်လာရ၏။နိုင်ပေါင်း၂၀ခန်းမြထိုင်ခဲ့ရခြင်းကြောင့်ခြေထောက်များကလည်းညောင်းညာသည်နှင့်မလုတ်တလုတ်သာလှမ်းနေကြသည်ထိုခဏတွင်ရုံရှိနှင့်ရက်နေသောလူအုပ်စုလူအုပ်တအုပ်နှင့်မှမင်းကလေးတယောက်ထွက်လာ၍ကျွန်ုပ်ထံသို့ပြေးလာပြီးပစ္စည်းများကိုဆွဲယူလျာကျွန်ုပ်သည်မော်စကိုသို့ရောက်စဉ်ကဒါလကွာမော်စကိုဟုဆိုကဝမ်းသာခြင်းနှင့်တမျိုးဒူမလေးကြီးကြီးကိုဖဲ့ရင်းကိုတိုင်းပြည်သို့ရောက်လာကြပြီဟုအောင်းမေကဝမ်းသာခြင်းမျိုးလည်းတမျိုးရှိပါတော့သည်ရုံထဲသို့ရောက်သောအခါရှုမောဝကိုကျော်နှင့်လူလူတိုက်ခွဲမှမောင်တင်မောင်တို့လာရောက်ကျိုးသူကြခြင်းအတွက်လဲဝမ်းသာလာပါသည်တဲ့ကျေးဇူးများတင်ပါတယ်ခင်ဗျာနောက်လာမယ့်အကြောင်းအရာကိုလည်းဆက်လက်နားဆင်ပေးကြပါဦးလို့ကျွန်တော်ညီကောင်မောင်မယောတောင်းဆိုပါရစေခင်ဗျာ